အခုကျွန်တော်ကဒီ Zebras 2019နဲ့အခုကျွန်တော်ကဒီ Zebras 2019မှာပါတဲ့ new features တွေအကြောင်းကိုနည်းနည်းပြပေးမှာဖြစ်ပါတယ်။အဲ2019 Zebras ကတော့နည်းနည်းထွက်တာကြာပြီဖြစ်ပါတယ်။ဒါပေမဲ့ဒီ new features နဲ့ပတ်သက်ပြီးတော့ကျွန်တော်တင်ဖို့ဟာနည်းနည်းမတင်ဖြစ်သေးဘူးပေါ့နော်ကိုလည်းတိတ်မတုံးဖြစ်လို့ဘာဖြစ်လို့ဆိုတော့ Zebras 2019က Sculpture Mode မှာကျွန်တော်တို့ပြန်ပြီးဆွဲကြည့်တဲ့အခါမှာ Sculpture Mode မှာအသုံးပြုတဲ့အခါမှာနည်းနည်းလေးတာတွေ့ရပါတယ်2018လဲစာရင်အဲဒါကြောင့်ကျွန်တော်လည်းတိတ်မတုံးဖြစ်သေးတဲ့အတွက်ကြောင့်မလုပ်ဖြစ်သေးတာလည်းပါတယ်နောက်အလုံးနည်းနည်းရှုပ်နေတဲ့အတွက်ကြောင့်လည်းမတင်ဖြစ်တာပေါ့နော်အခုကျွန်တော်တို့ဒီ3 Vertex မှာတင်ခဲ့တဲ့အကြောင်းအားဟောင်းနေနေ Zebras 2019ကိုပြောင်းပြီးတော့လုပ်မယ်ဆိုရင်တိတိုက်တာလေးတွေပြအောင်လို့ကျွန်တော်ဒီဗီဒီယိုလေးကိုလုပ်ပေးထားတာဖြစ်ပါတယ်။ဒီဗီဒီယိုကဒီ3 Zebras ကိုမတက်သေးတဲ့လူတွေအတွက်တော့မဟုတ်ဘူးပေါ့နော် Zebras ကိုတက်ပြီးသားလူတွေတော့ပဲနားလည်မှာဖြစ်ပါတယ်။ကျွန်တော် Zebras 2019မှာအဓိက new features အပြောင်းလဲဖြစ်သွားတာကတော့ကျွန်တော်တို့ဒီ render မှုမှာ render မှုမှာကျွန်တော်တို့ 2D render တွေပါလာတယ်။နောက် Z remesher မှာ version အစ်စ်ပြောင်းသွားတယ်။နောက် sub folder မှာဒီ sub 2တွေမှာကျွန်တော် folder လုပ်လို့ရလာတယ်။နောက်တစ်ခုကကျွန်တော် boolean function ကိုပို့ပြီးတော့ကောင်းအောင်ပြုပြင်ထားတာဖြစ်ပါတယ်။အဲ့ဒါဆိုတော့ကျွန်တော်ဒီဥစ္စာကိုအပိုင်း3ပိုင်းတော့ခွဲပြီးတော့ကျွန်တော်ဗီဒီယိုလုပ်ပြပေးမယ်။အခုဒီနေ့ပိုင်းမှာတော့ကျွန်တော်ကZ remesher နဲ့ပတ်သက်ပြီးတော့အကြောင်းကိုကျွန်တော်အနည်းငယ်ရှင်းပြပေးပါမယ်။အဲ့ဆိုတော့ Z remesher ကကိုမပြောခင်မှာကျွန်တော် lib boolean mesh ကလည်းဒီ Zebras 2019မှာပို့ပြီးတော့ function တွေပို့စုံလာပါတယ်ပို့ပြီးတော့ကောင်းလာပါတယ်။အဲ့ဆိုတော့ကျွန်တော်တို့ဒီပထမဆုံး boolean လောက်တာလေးကြွားရအောင်အဲ့ဆိုတော့ဒီကျွန်တော်ဒီကျူလာနေပြီးတော့ဒီကောင်လေးကိုကျွန်တော်နှုတ်မယ်ဆိုပါစို့နော်။အဲ့မဲ့ဆိုပထမဆုံးကျွန်တော်တို့ append ဆိုပြီးတော့ထည့်လိုက်မှာဖြစ်ပါတယ်။ပြီးတော့ကျွန်တော်ဒီကောင်လေးကို select မှတ်ပြီးတော့ကျွန်တော်တို့ဒီဟာ lib boolean ဆိုပြီးတော့ဒီကောင်လေးကကျွန်တော်နှုတ်ရေးပြလိုက်ရင်ဒါနှုတ်တာဖြစ်သွားပြီပေါ့နော်။ Okay ဒါဆိုတော့ကျွန်တော်ဒီကနေပြီးတော့ move to နဲ့ scale နဲ့နည်းနည်းကျင်းလိုက်မယ်။နောက်ဒီနှုတ်ထားတဲ့ object တွေကကျွန်တော် lib boolean နှုတ်လိုက်ရင်ပျောက်သွားပါတော့။ကိုကမြင်နေတယ်ဆိုရင်လွယ်လွယ်ကူကတော့ကျွန်တော် shift f ကိုနှိပ်လိုက်ရင် wireframe အနေနဲ့ပြပေးမှာဖြစ်ပါတယ်။အဲ့ဒါတော့ကျွန်တော်ဒီလိုမြင်ရပါတယ်။ပြီးတော့မမြင်ချင်တော့ shift f ပေါ့နော်။ save frame လေးကိုပြန်ပိတ်ထားလိုက်ရအောင်။ပြီးတော့ဒီကိုကျွန်တော်တို့ control ဟိုစားပေါ့ control ကိုဖိပြီးတော့ move လုပ်လိုက်လို့ရှိရင်ကျွန်တော် copy ကူးသွားမှာဖြစ်ပါတယ်။ဒါကိုကျွန်တော်နည်းနည်းတီးလိုက်မယ်။ပြောအပေါ်နည်းနည်းဆက်တင်လိုက်အောင်ဒီ control နဲ့နောက်တစ်ခုတော့ polygon များအောင်လို့ပေါ့နော်ဒါအဓိက hard surface တွေမှာဖြစ်မဲ့အနေအထားမျိုးပေါ့ okay ဒါဆိုတော့ကျွန်တော်ဒီ cube တွေတုံးကိုကျွန်တော်နှုတ်ပြီးသွားပြီဖြစ်ပါတယ်ဒါဆိုတော့ shift f ကိုပိတ်လိုက်လို့ရှိရင်နော်ဒီလိုဖောက်ပြီးသားနေတယ်ဒါကကျွန်တော်တို့ lib boolean နဲ့လုပ်ထားတာဖြစ်တဲ့အတွက်ကြောင့်တို့ကသူ့ဟာတကယ်polygon တွေဒါတကယ် polygon တွေအနေနဲ့မရှိသေးဘူး sub 2တွေကွဲနေသေးတာဖြစ်ပါတယ်သူတို့ 3D object တစ်ခုတည်းဖြစ်အောင်ကျွန်တော် boolean လေးကိုသွား make boolean mesh လို့လုပ်လိုက်ဒီကောင်လေးကို copy ယူပြီးတော့ဒါကမှကျွန်တော်တကယ်ပေါင်းထားတဲ့ object ဖြစ်ပါတယ်သူမှ sub 2တစ်ခုပဲရှိတော့တယ်အဲ့ဒါဆိုတော့ polygon တွေကိုကျွန်တော်ကြည့်လိုက်ရင် clean မဖြစ်ဘူးပေါ့နော်အဲ့ဒါဆိုတော့ဒါအရင်တော့ version မှာဆိုရင်ကျွန်တော် z remesher နဲ့လုပ်ရင်တော်တော်ကြီးကိုအဆင်မပြေတဲ့ပုံစံမျိုးရပါတယ်လောက်ဖို့တဲ့လူတွေတိမှာပေါ့နော်အခုက Z remesher version 3ပေါ့ဒီ2019 Zebras 2019မှာ Z remesher ကိုဒီ software ထုတ်လုပ်သူတွေကအစ်င့်မြင်ပြီးတော့ version အနေနဲ့ version 3အနေနဲ့ထုတ်လုပ်ထားတာဖြစ်ပါတယ်ဒါ Z remesher ဒါလေးကိုနှိပ်လိုက် new version နဲ့လုပ်မှာဖြစ်ပါတယ်ဒီ legacy 2080ဆိုတဲ့ cloud ကိုဖွင့်ထားပြီးတော့ကျွန်တော်ဒီ cloud ကိုနှိပ်ရင်နော်2018ကအလုပ်လုပ်ပုံအတိုင်းသွားမှာဖြစ်ပါတယ်နော်အဲ့ဆိုတော့ကျွန်တော်တို့ဒါနှစ်ခုကိုကျွန်တော်ရှင်းပြီးတော့ကျွန်တော်လုပ်ပြပေးပါမယ်။အဲ့ဆိုတော့ဒီကောင်လေးကကျွန်တော် rename ဆိုပြီးတော့ sorry နော်ကျွန်တော်ဒါ rename ဆိုတာ2019နဲ့
2019နဲ့လုံးမဲ့အကောင်ပေါ့နော်သူ duplicate လုပ်လိုက်ပါမယ်ဒါကိုကျွန်တော်တို့က2018နဲ့ model အတွက်လုပ်ပါဖြစ်ပါတယ်ဟုတ်ပြီကျွန်တော်ပထမ2018နဲ့ CD mesh တိုးတက်မှုဘယ်လောက်ရှိလဲအဲ CD mesh version 3 ਆ ကျွန်တော်ဘယ်လောက်တိုးတက်မှုရှိလဲဆိုတာသိအောင်ပထမဆုံး2018နဲ့လုပ်ပါမယ် CD mesh ဆိုတဲ့ cloud ကလေးကိုကျွန်တော်တို့ target polygon count 5ဒါဆိုရင် polygon 5000အကြံပေးရမယ်ဆိုပေမဲ့2018မှာတည်တဲ့အတိုင်းပဲကျွန်တော်တို့8000 9000 8000အဲ့ပတ်ဝန်းကျင်တော့သွားမှာဖြစ်ပါတယ်။သူကအတိအကျမရဘူးပေါ့နော်2018ကျွန်တော်တို့နဲ့တုံးလို့ရှိရင်။အဲ့ဆိုအခုမြင်တဲ့အတိုင်းပဲ13000ဖြစ်သွားပါတယ်9000မရပါဘူး။နောက်ဒါ poly ကျွန်တော်တို့ပြပြကြည့်လို့ရှိရင်ဒီနားတွေမှာကျွန်တော်တို့ဒီဇောင်းလေးတွေကကလင်းမဖြစ်ပါဘူး။ဒါ2018နဲ့လုပ်တဲ့ model ပေါ့နော်။ဒီဇောင်းတွေလည်းကျွန်တော်ကလင်းမဖြစ်တာတွေ့မှာပါအဲ့ဆိုတော့တခြားဘာတွေကောင်းအောင်လုပ်နိုင်သေးလဲဆိုတော့ကျွန်တော်ဒီမှာသူက2018မှာကျွန်တော် function တွေ sorry เนาะ2018မှာဒီ cloud ကလေးတွေမပွင့်ပါဘူးဒီ2018မှာ keep crease နဲ့ detach edge ဆိုတာဒီဇောင်းတွေကိုကျွန်တော် automatic detect လုပ်ပြီးတော့ zb mesher လုပ်တဲ့ function မပါပါဘူးအပါရတကြောင်ကျွန်တော်တို့ကဒီ2018မှာကျွန်တော်အလွန်ဆုံးလုပ်နိုင်တာ key group လေးလုပ်နိုင်ပါတယ်။စမုဂရုကိုနည်းနည်းလေးကျွန်တော် short ပြရမယ်။စမုဆိုတာ group တွေကိုအရင်စမုလုပ်ပြမှာကျွန်တော်ကဒီစမုဒီ group တွေဟာတစ်ခုချင်းစီတက်တက် clear ဖြစ်စေချင်တဲ့အကြောင်း CD mesher နဲ့ကျွန်တော်ပြန်လုပ်ကြည့်လိုက်ရင်ဘူပူကောင်းလာမလားဆိုတော့အဲကြည့်လိုက်ဒါဒီကောင်ကဆွဆွရတဲ့စာရင်တော့နည်းနည်းပူကောင်းသွားတော့ဒါပေမဲ့အခုမြင်တဲ့အတိုင်းပဲကျွန်တော်ဒီနားတွေမှာ clean မဖြစ်ပါဘူးเนาะkeep glue လေးလောက်ထားရင်တော့ဒါ2018ကပို့ပါ။နောက် polygon count က12081ဖြစ်ပါတယ်။အတိအကျမရပါဘူး။ okay ဒါ2018နဲ့လုပ်တဲ့ဟာပေါ့။2018မှာကျွန်တော်တို့အကောင်းဆုံးအနေနဲ့ဒီလောက်ပဲလုပ်လို့ရတယ်။ဒီနောက်မှာကျွန်တော်တို့ group မကွဲတဲ့အတွက်ကြောင့် group မကွဲတာဖြစ်တဲ့အတွက်ကြောင့်ဒီကောင်မှာကျွန်တော်တို့ကဇောင်းတွေကတိတိကျကျမပေါ်ပါဘူး။ sorry ဒါ2019ပေါ့နော်။ဒါ2019အဲ့တော့ဆက်ကိုကျွန်တော် copy တစ်ချိန်တော့ကူလိုက်မယ်နော်သူတို့ကျွန်တော်တိုင်းရှင်ပြီးကြည့်လို့ရအောင်ဒါ original ဆိုပါစို့နော် original ကိုကျွန်တော်ဘာမှမလုပ်ပါဘူးသူ default အတိုင်းထားမှာဖြစ်ပါတယ်အဲ့တော့ဆိုအခု2019 sorry နာမည်ပြောင်းသွားတယ်နော်ဒါ2019 version နဲ့CD mesh နဲ့ကျွန်တော်ပြန်ပြီးတော့လုပ်ကျင်တယ် CF meter နဲ့ဒါ origin မှာတွေ့တဲ့အတိုင်းပဲဒီနားမှာဒီကောင်နဲ့ဒီကောင်နဲ့ဇောင်းတော့ရှိတယ်ဒါပေမဲ့ poly glue မကွဲဘူးမကွဲတဲ့အတွက်ကြောင့်2018က CD mesh က automatic detect မတိပါဘူးမတိတဲ့အတွက်ကြောင့်ကျွန်တော်ဒီလိုပုံစံမျိုးဖြစ်သွားပါတယ်အဲ့တော့ကျွန်တော်2019နဲ့လုပ်ကြည့်ပါမယ်အဲ့တော့2019နဲ့လုပ်မယ်ဆိုရင်ဒီ cloud code လေးကိုကျွန်တော်တို့ဒါဖွင့်နိုင်2018 CD mesher ဖြစ်ပါတယ် CD mesher version 2လို့ခေါ်ပါတယ်ဒါကိုပိတ်ထားရင်တော့ CD mesher 2019 model ဖြစ်တဲ့ကြောင်2019နဲ့သွားမှာဖြစ်ပါတယ် CD mesher version 3ဖြစ်ပါတယ်နောက်ဆိုတော့ဒီတိုင်းကျွန်တော်တို့လုပ်လိုက်လို့ရှိရင် polygon polygon count 5ဆိုရင် 9000 သူကအနည်းဆက်ဆုံးရမှာဖြစ်ပါတယ်နောက်ဒီ2019မှာ keep crease ဆိုတာကဒီမှာဇောင်းနေပေါ်တာကျွန်တော် creasing နဲ့ပေါ်တာပါအဲ့ creasing ကိုသူ auto တုတ်ပါတယ် detach edge တွေဇောင်းတွေကိုလည်း automatic detach ဆိုတာဒီ function လေးနှစ်ခုကိုဖွင့်ထားပေးပါဖွင့်ထားပေးပြီးတော့ဒီ cloud ကိုကျွန်တော်နှိပ်ပေးလိုက်လို့ရှိရင်ကျွန်တော် 2019 version နဲ့ CV mesher လုပ်တဲ့အခါမှာကျွန်တော်တို့ဒါ quad တွေ့ပါနေတယ် polygon count ကကျွန်တော်တို့ဒီမှာ2019မှာကျွန်တော် 9000 ဆိုရင်ကျွန်တော် 9000 အတိအကျရပါတယ်ဒီမှာအဲ့ဆိုတော့ဒီဇောင်းလေးတွေမကောင်းတာကတော့ကျွန်တော်ဘာလဲဆိုပေါ်လီဂွန်အရေအတွက်နဲလို့ဖြစ်ပါတယ်နဲတော့ဒီနားကလိုင်းတွေကိုသူမထိနိုင်ပါဘူးအဲကျွန်တော်တွေအကုန်လုံးကပေါ်လီဂရုတွေအကုန်လုံးနဲ့ခရစ်တေအကုန်လုံးကဒီနားမှာလည်းသူကဇောင်းတွေကိုတိကျဖော်သွားပါတယ်ဒီနားမှာတော့သူပေါ်လီဂွန်အဆင်မပြေဖြစ်သွားအဲဆိုတော့ကျွန်တော်တို့ကောက်ဝင်နေနဲ့တင်ပေးရမှာဖြစ်ပါတယ်အဲဆိုတော့ undo လုပ်ပြီးတော့ဒီနားမှာကျွန်တော် 5 ကျွန်တော် 8 9 ကျွန်တော် 1 10လောက်တင်ပေးလိုက်ပါမယ်အဲဆို CD mesher ပြန်လုပ်မယ်အစင်မှာကျွန်တော်တို့ဘာလို့ဖြစ်သွားတာလဲဆိုတော့ကျွန်တော်တို့အစင်မှာပြည့်ဖြစ်သွားတယ်။ Okay အဲ့ဒါဆိုတော့
30 20 เนาะ20တော့ပြောင်းလိုက်မယ်စီရီမေရှာပြီးတော့โอเคများသွားရင် तू อ่ะပို့ဆိုးသွားတဲ့သဘောဘယ်လိုဖြစ်သွားလဲမသိဘူးဟာဆိုတော့ပုံမှန်ဆိုရင်တော့ဒီကောင်ကောင်းသွားမှာเนาะကျွန်တော် undo လုပ်လိုက်မယ်နောက်တစ်ခါကျွန်တော် try ပြန်လုပ်ကြည့်အောင်နောက်ဒီကောင်လေးတွေမှာကျွန်တော်တို့ order ကို order click နေလိုက်ရင်နောက်ထပ် function တစ်မျိုးပြောင်းပြီးတော့လုပ်ပါတယ်အဲ့ဒါဆိုကျွန်တော်ဒီမှာ10နဲ့ပဲပြန်ထားပါမယ်10နဲ့ပြန်ထားပြီးတော့ဒီကောင်ကို order click ပေါ့နော် order ကို keyboard က order ကိုဖိထားပြီးတော့ click နေပြလိုက်ပါမယ် sorry အဲ့ဒါဆိုတော့ကျွန်တော်တို့မကောင်းပေါ့နော်ကျွန်တော် file မှာတော့ကောင်းတယ်ကောင်းပြီးတော့ကျွန်တော် 10 ကြတော့မကောင်းဖြစ်သွားတယ်ဘာကြောင့်လဲဆိုတော့เนาะ software တွေကเนาะအဲ့ဒါကျွန်တော် file မှာကောင်းတယ်ကျွန်တော် undo လုပ်ပြီးတော့ကျွန်တော် 6 မှာကျွန်တော်ပြန်စမ်းကြည့်အောင် 6 ကိုပါပြီးတော့ကျွန်တော် cd မရှာနေလိုက်ပါမယ်ကျွန်တော် error ဖြစ်သွားပါတယ် 6 မှာတွားလို့မရပါဘူးကျွန်တော် 3 4 เนาะ4နဲ့တက်ကြည့်အောင်4နဲ့ဆိုရင်လည်းကျွန်တော်နောက်ဖက်ကတွေပြတ်သွားပါတယ် okay အဲ့တော့ဆိုတော့ကျွန်တော်ဒီ2019ရဲ့ CD mesh ကကျွန်တော်တို့ဆိုတော့နည်းနည်း error တက်နေပါတယ်အဲ့တော့ကျွန်တော်တို့ဒီကနေပြီးတော့ဟို keep ဒီ test h ကိုဖြတ်လိုက်ပြီးတော့เนาะ keep christy တဲ့နဲ့ပဲကျွန်တော်ကြောက်ကြအောင်30လောက်ထားပြီးတော့ cd mesh ပြန်လို့ကြည့်လိုက်မယ်ဟုတ်ပြီအဲ့ဒါဆိုတော့ဒီကောင်မှာဆိုတော့ကျွန်တော်နည်းနည်းပို့ကောင်းသွားတယ်ဒါပေမဲ့ဒီနောက်ကဇောင်းလေးတွေကအဆင်မပြေပါဘူး undo ပြန်လို့လိုက်မယ်ကျွန်တော် detach h နဲ့ဒီကောင်တစ်ခုကိုပိတ်ပြီးတော့ပြန်စမ်းကြည့်ပါမယ်အဲ့တော့ဒီ detach h ကအခုတော်တော်ဟုတ်ကြပါဘောအစင်မပြေတဲ့သဘောရှိပါတယ်အဲ့တော့ keep christy တဲ့နဲ့ပဲကျွန်တော်အလုပ်လုပ်အောင်နော်အဲ့တော့ဒီလိုလုပ်ဖို့အတွက်ဆိုရင်ကျွန်တော်တို့ကဒီနားမှာတော့သူက christy ရှိတယ်ဒီ poly group တွေမှာကျွန်တော် christy မရှိဘူးဆိုတော့ကျွန်တော်ဒီ christy play ကိုအရင်လုပ်လိုက်လို့ရှိရင်ရမှာပါကျွန်တော် christy poly group နော် christy poly group ဆိုကျွန်တော်တို့ဒီ poly group တည်တဲ့မှာကျွန်တော် crease ဖြစ်သွားမယ်ဒါဆိုရင်ကျွန်တော် zero measure ပေါ့နော်အဲ့ဆိုတော့ကျွန်တော်တို့ဒီဟာ zero measure မှာကျွန်တော် keep crease တခုတည်းအမှတ်စဉ် detach h ကအာကျွန်တော်အကုန်ကြည့်ရတာတိတ်အဆင်မပြေပါဘူးနော်အဲ့ဆိုတော့နောက် keep group ကိုထားကြည့်လိုက်မယ်ပြီးတော့ကျွန်တော် target polygon ကောင်းကျွန်တော် 6000 လောက်ပေါ့နော် 6000 လောက်နဲ့တက်ကြည့်အောင် zero measure ပြန်နှိပ်လိုက်ပါမယ်အဲ့ဆိုတော့ဒီမှာတော်တော်ကောင်းသွားတဲ့အနေအထားတွေ့ပါပါ Okay အဲ့ဆိုတော့ဒီနောက်ဇောင်းပြတ်သွားတယ်ဘာလို့ပြတ်သွားလဲဆိုကျွန်တော် key group ကြောင့်ဒီကောင် group လောက်သွားပြီးတော့ဟိုကဒီနောက်မှာဇောင်းပြောက်သွားเนาะအဲ့ဆို undo လုပ်လိုက်မယ် key group ကိုဖြုတ်လိုက်မယ် sorry ဒီမှာ sorry ကျွန်တော်တို့ဒီ key group မှာစမှု group ကို0ထားလိုက်ဒီနောက်ကသူစမှုလောက်သွားဖြစ်နေပါတယ်เนาะကျွန်တော်ပြန်စမ်းကြအောင်အဲ့တော့ဟုတ်တယ်เนาะကျွန်တော်ဒီ smooth group ကိုကျွန်တော် 1 ထားလိုက်လို့ရှိရင်ဒီနောက်မှာဇောင်းကပုံမှန်တိုင်းပြန်ရပါတယ်အဲ့တော့ကျွန်တော်တို့ပြောစရာနည်းငယ်ရှိတာတော့ဒီနားလေးဒီနားလေးတစ်ချက်မကောင်းဘူးဒီနားလေးတစ်ချက်နည်းနည်းလေးလိုတာပေါ့เนาะအဲ့တော့ငါတို့ undo လုပ်ပြီးတော့ polygon 30လောက်ထားကြည့်လိုက်မယ်ဒီ setting လေးတွေတိုင်းထားပေးမယ်เนาะအဲ့ကျွန်တော်30မှာ30ဆိုရင်သူကဘာဖြစ်လို့လဲမသိဘူးကျွန်တော်ပြတ်သွားတာပေါ့နော်အဲ software ရဲ့ကျွန်တော် error လေးတွေပေါ့ okay အဲ့ဆိုတော့ကျွန်တော် undo လုပ်လိုက်မယ်30ကိုမသုံးမယ်နဲ့ကျွန်တော် number 9ကိုသုံးမယ်နော် cd measure 200အဲ့ဆိုတော့ကောင်းတယ်ပေါ့နော်အဲ့ဒါသူ့ရဲ့ error ပေါ့ဆိုတော့30ကြော်ရင်ပြတ်လာပေါ့နော်ကျွန်တော်ဒီချိန်တော့ပြန်စမ်းကြည့်လိုက်ပါဦးမယ်7 CD mesha เนาะအဲ့ဒါ7ဆိုရင်လည်းကောင်းပါတယ်30ထဲမှာတစ်ခုထဲမှာသူကနည်းနည်းဥကြောင်းကြောင်းဖြစ်ပြီးတော့ပြတ်တာပေါ့เนาะအဲ့ဒါဆိုတော့
ခုကျွန်တော်လုပ်ပြသလိုပဲနည်းနည်းလေး try and error နည်းနည်းလေးလုပ်ပြီးလို့ရှိရင်ကျွန်တော်2018တဲ့ပိုကောင်းတဲ့ model ကိုရပါတယ် CD Mesha နဲ့ဒါကျွန်တော်2018မှာ CD Mesha လုပ်ရင်ဒီအနေထားလောက်ပဲရတယ်ဒါ2019နဲ့ CD Mesha လုပ်လိုက်လို့ရှိရင်ကျွန်တော်ဒီလို polygon လေးတွေကလင်းရမှာဖြစ်ပါတယ်အဲ့ဆိုတော့နောက်တစ်ချက်ကတို့ကျွန်တော်တို့ဒီမှာလောက်ကြပုံကတော့เนาะတို့ software ရဲ့ manual comma ပေါ်သူက new release video မှာကြတော့ကျွန်တော်ဒီကောင်ကသူက50လောက်60လောက်ထိတင်ပြီးတော့လောက်ကြတာတွေ့ပါတယ်အဲ့ဆိုတော့ဒီလောက်အများကြီး polygon အများကြီးဆိုတော့လဲကျွန်တော်တို့မှာအသိမကြိုက်ဘူးပေါ့เนาะအဲ့ဆိုတော့ကျွန်တော်နောက်ထပ်ဘယ်လိုလုပ်လို့ရလဲ60ဆိုလဲသူပြတ်သွားတာဒါဒါသူတို့ software ရဲ့ error ပေါ့အဲ့ဆိုတော့ကကျွန်တော် key group ကိုဖြုတ်ပြီးတော့လုပ်ကြည့်ပါเนาะအဲ့ဆိုဒီ test key crease နဲ့ပဲအဆင်ပြေမလားပေါ့เนาะ key crease နဲ့တော်တော်အဆင်ပြေပါတယ်ကျွန်တော်ကျန်တာဒီ detail h တို့ key group တို့ဖွင့်နိုင်ရင်အဲဘာကြောင့်လဲတော့မသိဘူးနည်းနည်းပြတ်တဲ့သဘောရှိပါတယ်အဲ့ဆိုတော့ကျွန်တော် group ကိုမလုပ်ဖက်နဲ့keep crease တက်နေသွားရင်တော့အဆိုးဘူးပေါ့နော်အဲဒါဆိုကျွန်တော်ဥမာ30ပြန်လို့ကြည့်မယ်ပေါ့နော်30က error တက်တယ် undo ပြန်လို့လိုက်မယ်ဒါ original poly keep crease ထားမယ်နောက်ပြီးတော့ကျွန်တော် zero measure နှိပ်လိုက်ပါမယ်နောက်ဆိုတော့ကျွန်တော်30မှာသူပြတ်တော့မပြတ်ပါဘူးပုံမှန်ပါပဲနော်ဒါပေမဲ့ဒီ zone ကြီးကတော့ကျွန်တော်တိတ်မကောင်းဖြစ်သွားတာပေါ့နော်အဲဒါဆို keep group play ထားရင်တော့ keep တို့မှာကျွန်တော်ဒီမှာ0.1 လောက် smooth group ကိုနည်းနည်းလောက်ထားပြီးတော့ cancel ကြည့်အောင်နော် okay အဲ့ဆိုတော့ဒီကောင် keep group ထားလာတော့ကျွန်တော်30မှာလဲရတယ်ပေါ့နော် smooth group ကိုနည်းနည်းလေးတင်ပေးရတယ်အဲ့ဆိုတော့ကျွန်တော် problem ကဒီနား sound လေးတော့ပြတ်သွားတယ်နော် okay အဲ့ဆိုရင်ကျွန်တော်ဘယ်လိုလုပ်လို့ရလဲဆိုတော့ဒီနားမှာနော်ကျွန်တော်တို့က group တက်တက်ထားပြီးရင်တော့ကောင်းသွားမဲ့သဘောရှိတာပေါ့နော်ဒါကျွန်တော်တို့ဒီ ZBrush 2019 ZD Mesha ရဲ့ other jelly ပေါ့ other jelly ဆိုရင်လည်းကျွန်တော်ပြောသလိုပေါ့နည်းနည်း error တက်တဲ့အပိုင်းလေးတွေလည်းရှိရဲ့ရှိရင်အဲ့ error ဖြစ်ရင်ကျွန်တော်တို့ဘယ်လိုပြန်ဖြေရှင်းလဲဆိုတာကိုလည်းအခုကျွန်တော်လုပ်ပြသွားတာဖြစ်ပါတယ်အဲ့လိုပဲကျွန်တော်တစ်ဥစားပေါ် function တွေမရလို့ရှိရင်ဒီက parameter လေးတွေကိုကျွန်တော်နည်းနည်းကစားကြည့်ရတယ်ပေါ့နော်ဒီ cloud ကလေးတစ်ခုချင်းစီကဘာတွေလုပ်လဲဆိုတာနည်းနည်းသိတဲ့လူတွေအနေနဲ့ဆိုတော့ဒါနည်းနည်းလေးကစားကြည့်လို့ရှိရင်လိုချင်တဲ့ပုံစံလေးကိုရလာလို့ရပါတယ်နောက်ဆုံးစားသုံးတဲ့လူတွေအနေနဲ့ကျွန်တော်တို့နောက်ဆုံးကျွန်တော်တို့ဒီ head surface တွေကိုဒီ image သုံးပြီးတော့2019နဲ့လုပ်မှာဆိုရင်အကောင်းဆုံး function တွေကိုကျွန်တော်ပြန်ပြောပြပေးလို့ရှိရင်ကျွန်တော် smooth group ကို0.1 ထားပါ keep group ကိုဖွင့်ထားပါပြီးတော့ keep detach h ကိုမသုံးပါနဲ့เนาะသုံးရင်ကျွန်တော် detach h တစ်ခုလည်းသုံးပြီးတော့ကျွန်တော်ပြန် send ပြလိုက်เนาะခဏလေး detach h ကိုသုံးရင်လည်းရတော့ရတယ်နောက်ခုတွဲသုံးရင်မရဘူးလားပေါ့เนาะအဲ့တော့နှစ်ခုတွဲသုံးရင်မရတဲ့သဘောရှိတယ်နော်โอเคအဲ့တော့ဒီနှစ်ခုဆိုရင်တော့အခုတော့ရသွားတယ်နော်အဲ့ဆိုတော့ပြောရတော့နည်းနည်းဖြစ်ပါတယ်ဟဲ့စကိုအဆင်ပြေသလိုပြန်ဆန်းရသို့ရသွားပြီဆိုတော့ကျွန်တော်နည်းနည်း polygon count နည်းနည်းတင်ဖို့လုပ်ပါပေါ့နော်7နှစ်လောက်တင်ပြီးတော့7နှစ်လောက်နဲ့ကျွန်တော်တို့ပြန်ပြီးတော့ CD Mesha ကိုပြန်ဆန်းကြည့်ရင်ကျွန်တော်တို့7နှစ်ဆိုရင်တော်တော်လေးကောင်းသွားတဲ့အနေအထားတွေ့ရပါမှာ။ဒီ zone တွေအကုန်လုံးကပြန်ရတယ်။ဒီနား zone ကတော့ကျွန်တော်ဒီ skip group နဲ့ဒီ smooth နဲ့ဖွင့်ထားလို့မရတာဖြစ်ပါတယ်။အဲဆိုတော့တကယ်လို့ဒါကိုပိတ်ပြီးလုပ်တော့ပြန်ရလာကြအောင်။အဲဆိုတော့ကျွန်တော်ပြစ်ပါတယ်နော်။အဲ့တော့တိတ်မရဘူးဆိုရင်တော့ကျွန်တော် key crease တစ်ခုပဲထားပြီးတော့ try လုပ်ကြည့်ပါเนาะ serial measure ကိုဒီမှာကျွန်တော်တို့30ပေါ့เนาะ sorry
အဲ့မှာကျွန်တော်30ထားပြီးတော့ကျွန်တော် keep crease တစ်ခုလည်းထားပြီးတော့ကျွန်တော်သုံးကြည့်လိုက်ပါ။အဲ့ဆိုတော့ဒီကောင်ကနော်ဆောင်းလေးတွေတော့တိတ်မပေါ်ဘူးပေါ့။အဲ့ဆိုကျွန်တော်ဘာလို့ဖွင့်လို့လဲဆို polygon နည်းနည်းတင်ဖို့လိုတာပေါ့နော်16လောက်တင်မယ်။နောက်မှ20လောက်တင်လိုက်ပြီ။20လောက်တင်ပြီးတော့ CG mesh ကျွန်တော်ပြန်လုပ်ကြည့်မယ်။โอเคอ่ะสรเอาဒီကောင်တိတ်မကောင်သေးဘူးပေါ့เนาะမကောင်သေးတော့နောက်ဆုံးကျွန်တော်စိတ်ကြိုက် final version ကိုပြောရရင်เนาะเนาะ keep crease ထားမယ် keep glue ထားမယ်ဒီကောင် point 1ထားပြီးတော့ဒီကောင်ကကျွန်တော် polygon အဲ့လိုပေါ့အနည်းများတော့ adjust လုပ်ယူပြီးတော့အဲ့လောက်ပဲကျွန်တော်ဆန်းကြည့်လိုက်ရင် polygon နည်းလေးကောင်းနေပေါ့เนาะ CG mesh နဲ့ကျွန်တော်ဆွဲလိုက်เนาะအဲ့ဒါကျွန်တော်အနည်းဆက်ဆုံးရသွားမှာပေါ့နော်ဒီကျွန်တော်တို့ keep glue မထားရင်တော့ keep glue မထားရင်ပါဖြစ်လဲကြည့်အောင်နော် keep glue မထားရင်တော့သူပြဿနာကဒီဇောင်းတွေမပေါ်ပါဘူးအဲ့ဒါတော့ keep glue ထားပြီးတော့ဒီနေရာမှာ0.1 လောက်ထားလိုက်ရင်နော် 0 ထားလိုက်ရင်အဆင်ပြေမယ်ထင်တယ်နော်အဲ့ကောင်ကအဆင်ပြေပါတယ်အဲ့ဒီမှာကျွန်တော် polygon လေးနည်းနည်းတိုးပေးလိုက်အောင်နော်ဆက်နှစ်လောက်တိုးပေးလိုက်မယ်စီရီမက်ဆာပြန်လုပ်မယ်အဲ့တော့ဒီကောင်က30ကျော်ရင်ပြတ်တဲ့ပဲရောက်လာဒါကြောင့်လဲဆိုဒီဒီကောင်က0.1ထားပေးမှရအောင်နော်အဲ့ဆိုတော့နောက်ဆုံးကျွန်တော် poly group ရှင်ကောင်းပါကျွန်တော်တို့အဆုံးသက်ပြောရရင်ဒီနားမှာကျွန်တော်တို့ poly group မကွဲတဲ့အတွက်ကြောင့်ဒီနားမှာဇောင်းမပေါ်တာဖြစ်ပါတယ် poly group ကွဲတဲ့အကောင်ကြီးကတော့ဇောင်းပေါ်သွားဖို့ဇောင်းပေါ်သွားမှာဖြစ်ပါတယ်နော်အဲ့တော့ကျွန်တော်16လောက်ဆိုရင်တော့တော်တော်ကောင်းတယ်ကိုကြပါတယ်။အဲဆိုတော့နောက်ဆုံးကျွန်တော် hard surface တွေကို GD mesh နဲ့2019မှာ GD mesh နဲ့လုပ်ရင်နည်းနည်းပိုကောင်းတဲ့ result ရပါတယ်။ဘယ်လိုလုပ်ရမလဲဆိုတော့ keep glue ထားမယ်။ဒီနေရာမှာ smooth ကို0.1 ထားမယ်။ keep crease ကိုနှိပ်ထားမယ်။ဒီ polygon slider ကတော့တိုက်တလို့ပြောင်းယူပါ။1က1000ဖြစ်ပါတယ်။16ဆိုရင်16000ပတ်ဝန်းကျင်ရပါတယ်နော်။နောက်ပြီးတော့ဒီ zero mesh တွေမှာဒီ zero mesh ကိုကျွန်တော်တို့ကဒီတိုင်းနှိပ်တာရယ် order နှိပ်တာရယ်နောက်ထပ်ပုံစံတစ်မျိုးနဲ့တွက်ပေးပါရယ် software အဲဆိုတော့ဒီ cloud တစ်ခုလည်းနဲ့သူက version 2မျိုးရပါတယ်တစ်ခါလေးလည်းမသိတာပါဘူးတစ်ခါလေးသိတာပါတယ်အဲဆိုတော့ဒီ legacy ကိုကျွန်တော်တို့ဖွင့်ထားရင် 2018 ပုံစံပေါ့နော် version 2နဲ့သွားပါတယ်version 2နဲ့သွားရမှာလေဒီလိုနှိပ်ရင်တစ်မျိုး order ဖြစ်ပြီးနှိပ်ရင်တစ်မျိုးဖြစ်တဲ့ကြောင်ဒီခလုတ်နေရာမှာကျွန်တော်တို့က zero mesh version 4မျိုးရှိပါတယ်เนาะအဲအဲ့ဒါလေးကိုလည်းတို့ software review ရဲ့မှာတို့ဥစားပေါ့ဒီ developer team တွေကဒီစားရှင်းပြသွားပါတယ်ဒါ2018 ਨੇ ထုတ်တာပေါ့เนาะအဲ့ဒါဆိုတော့ကျွန်တော်တို့ဒီကောင် 2018 ਨੇ key glue နဲ့ထုတ်လိုက်တာလေပုံရကြရတာတိတ်မဆိုးပါဘူးเนาะအဲ့တော့ဒီ keep group လေးက2018နဲ့တုံတုံ2019နဲ့တုံတုံအဆင်ပြေပါတယ်2018မှာကျွန်တော် 0 ထားပြီးတော့ဒီချိန်တော့ပြန်လုပ်ကြည့်လိုက်ပါဦးမယ်เนาะဒါပေမဲ့2018ကတိတာတာတော့ကျွန်တော်16ထားရင်16000ပတ်ဝန်းကျင်မရပါဘူးအရင်များတဲ့ပမာဏဖြစ်သွားပါတယ်အဲ့ဒါလေးတော့ကွာပါတယ်เนาะဒါပေမဲ့ပို့ပြောတော့ကျွန်တော်ကောင်းတဲ့ result လေးတစ်ခုရပါတယ်အဲ့တော့2018ကပိုကောင်းတယ်လို့ပြောရမှာဖြစ်နေတာပါနော်အဲ့တော့ကျွန်တော်ဒီ half ဆိုနှိပ်လိုက်ရင် polygon တဝက်ခုကျွန်တော် 2800 နေတဝက်ထက်ချတော့ဒါလေးပြန်နှိပ်ရပါတယ်အဲ့တော့ကျွန်တော် 2000 နော်ထက်နှိပ်တယ်နောက်ကျွန်တော် 1500 နော် 1500 ဆိုတော့မကောင်းတော့နော်ဒီနားလေးကကြာအဲ့တော့ငါတို့က3000 2000ကျွဲလောက်ဆိုရင်တော့ဟိုလေကောင်းကောင်းပြင်ရပါမယ်နော်။အ
original နဲ့ကွာပါတယ် original ကကျွန်တော် polygon 2300ရှိပါတယ်เนาะဒါပေမဲ့သူက clean mesh မဖြစ်ပါဘူးကျွန်တော် trigger တွေဒီနားမှာဒီ asset တွေအများကြီးရှိပါတယ်ဒါပေမဲ့အခုကြာရင်တော့ကျွန်တော်ဒီ CD mesh လောက်လိုက်တဲ့ mesh ကတော့အများကြီးเนาะ four sided တွေဖြစ်ပါတယ်ဒါ2018နဲ့ run ရင်တော့ဒီကောင်လေးတွေအားလေအထစ်ကလေးပေါ်တာပေါ့เนาะအာတိတာတော့ကျွန်တော်2019မှာဆိုရင်တော့ဒီပုံစံမပေါ်ဘူးပေါ့2019ဆိုတော့အဲ့ပုံစံမပေါ်ပါဘူးကျွန်တော်ကလင်းပို့ဖြစ်ပါတယ်အဲ့တော့ဒါကျွန်တော် ZBrush 2019နဲ့လုပ်တဲ့เนาะ ZD Mesh ရဲ့အပြောင်းလဲလေးတွေပေါ့ပူကောင်းလာရလို့လဲပြောရတာတော့နည်းနည်းခက်ခဲပါတယ်နောက်ဆုံးကတော့တကယ်ကောင်းတာတော့ကျွန်တော်လက်နဲ့ modeling ဆောက်တာတော့အကောင်ဆုံးဖြစ်မှာပါကျွန်တော်တို့ ZBrush ကတော့သူက high density mesh တွေကိုပဲသူကဆွဲလို့ကောင်းပါတယ်ဒီမှာ automatic ZD Mesh ပါတယ်ကျွန်တော်ဒီ automatic unread တွေပါတယ်ဆိုပေမဲ့တကယ် professional ကျွန်တော် animation လမားတွေသုံးဖို့အတွက်ကတော့ကိုယ့်အကူ manual ပြန်ဆွဲရပါတယ်နောက်ကျွန်တော်တကယ်လက်တွေ့လုပ်တဲ့အခါမှာတော့ကျွန်တော် ZD Mesh တွေပါတယ်ကိုကျွန်တော်သုံးပါတယ်တကယ် animation လုပ်မယ် character တွေပါတယ်ဆွဲရင်လည်းအဲ့လိုအစိပ်ပိုင်းလေးခွဲပြီးတော့ဒီ painting ပေါ့နော် poly paint နေနဲ့ကျွန်တော်လိုချင်သလို automatic လုပ်တဲ့နေရာလုပ်တယ် manual ဆွဲတဲ့နေရာဆွဲတယ်ပြီးတော့ပြန်ဆက်ယူတယ်ပေါ့အဲ့လိုနည်းနဲ့ကျွန်တော်တို့လုပ်ပါတယ်အဲ့ဒါလေးကိုကျွန်တော်သင်တန်းမှာအပြည့်ဆုံးသင်ပေးပါတယ်ဒီ brush နဲ့ပတ်သက်ပြီးတော့ကျွန်တော်ဒီ software ကိုလည်းကျွန်တော်တင်နေတာပမာပြီမှာကျွန်တော်ထင်ပါတယ်ကျွန်တော်တင်တာပထမဆုံးဖြစ်မှာပါလွန်ခဲ့တဲ့9နှစ်လောက်ကလေးကကျွန်တော် ZBrush ကိုတင်နေတာဖြစ်ပါတယ်နောက်ဆိုတော့ဒီ ZBrush နဲ့ပတ်သက်တာမေးချင်တာလေးလည်းမေးလို့ရပါတယ်တင်တဲ့ရှင်နဲ့ဆိုလဲကျွန်တော် Vertex Animation Studio မှာရောက်တက်ဖို့ဖိတ်ခေါ်ပါတယ်